ငါ့ရဲ့ဇနောအလုံးပဲမြင်လာပါ Animass Anime ကနေပြန်စီစူလိုက်ပါရတယ်။တော်ရင်စက်ပေးမယ့် Anime Character MNSin Shadow Way Season 2 Episode 10ပဲဖြစ်ပါတယ်။ညဘက်မှာတော့စက်တာတို့ဖက်က Brown စက်ဖက်ရဲ့စကန်တစ်ခုကိုဝင်တိုက်နေကြပြီး Arthur Human Mortar ကိုရှာနေတဲ့စက်တာကိုဝေ့ယဉ်နောက်တကောင်ကဝင်ခု့ပေးမယ်။ပြန်ခု့ခံလိုက်ရလို့လည်သွားခဲ့ရတယ်။ ဘယ်နဲ့ရောက်နောက်ခာကင်နိုကနန်းနောက်မှာဖျော်ပြပြီးစောင့်နေတော့မာဂရက်ရောက်လာပြီ။ဥယျာဉ်ထဲမှာနှောက်ရှက်ခဲ့တဲ့အဆောင်ဖက်ဒီစတကာကိုရှင်းလိုက်ပြီးဖြစ်လို့စိတ်ပူစရာမလိုကြောင်းပြောနေရင်းနဲ့တလန်းကိုပိတ်နေတဲ့အပ်ဆွန်ရဲ့ဂျန်ကနေတတိထပ်ကိုပြောလိုက်တယ်။အစ်ကားကိုကြားတဲ့အပ်ဆွန်လည်းမာဂရနက်စကနာထိုးနေကြကခာကင်နိုကတော့စော်ညောင်ကြားမတိုင်းပတ်နေခဲ့တယ်။ခာကင်နိုလည်းစော်လေးတွေကိုစင်းထက်ပြီးသူကိုယ်တိုင်းပွဲမှာဝင်ဖျော်ပြလိုက်တယ်။ဖျော်ပြပြီးတော့နားနေကြရင်ဒဏ္ဍာီလာနှင်းဆီနဲ့ကအနယ်အများနဲ့တွေးအပ်ဆွန်ကသူကိုယ်နဲ့ဆုံဆမ်းပြီးမယ်လို့ပြောတော့ခာကင်နိုလည်းကျဉ်းချသွားခဲ့တယ်။ အဲ့နော်မနောနင်းစိနေနဲ့ပတ်သက်နေတဲ့ပြေမရိုင်နာကိုလက်ရှာဖို့နန်နိုစိထွက်လာခဲ့ပြီးနေရမမစကေးပြိုင်လမ်းလျှောက်နေခဲ့တယ်။အဲ့ချိန်မှာပဲဒူဝန်နဲ့အနန်းချွေနေတဲ့ရိုင်နာကလက်ထောက်ဝဲပြီးသွားရင်ရို့စ်ကိုရှင်းပြပြီး "तू နဲ့လက်ထောက်ဖို့ပြောနေတာကိုခောက်ခဲလို့လက်တွေ့သွားခဲ့က"အကိဆတ်ကိုရို့ဆာတိသွားခဲ့ရင်ဒေါတာနေဖုန်နမီချက်ဆက်တဲ့ရက်ဖလက်ရောက်ဖြစ်လာလိမ့်မယ်လို့တွင်းနေခဲ့တယ်။နေ့နေ့ပိုင်းမှာတော့အထီးကျန်နေတဲ့ရို့စ်လည်းဝမ်းနေနေတော့ရှယ်ဒိုးရောက်လာလို့တိုက်ခိုက်ဖို့လိုလိုက်ပေမယ့်သူ့ရဲ့လုပ်ရပ်တွေကိုပြန်တွေးမိလို့စိတ်တက်လိုက်တယ်။ शेरो का रफिमन ပြတာဖို့တူဝန်ရဲ့အခန်းစီခေါ်သွားခဲ့ပြီးရိုင်နာနဲ့နပားသွားနေတဲ့တူဝန်ကရိုးဆက်ဖိဖြစ်တဲ့ဘီအန်ဂျီကီကိုအစိမ့်နဲ့ထင်းချုံသုံးချခဲ့ကရိုးစကိုပါရှင်းပြပြီးအိုရီယနာတိုင်းဘီကိုအသိမ့်ပိုက်မှုကျင်နေတဲ့ကိုတိလိုက်ရတယ်။အဖြစ်မှန်ကိုတိသွားတဲ့ရိုးစ်လည်းစိတ်မထိတ်နိုင်လို့မေးလဲသွားခဲ့တယ်။ပြန်နုံးလာတော့သူမရဲ့အခန်းကိုပြန်ရောက်နေပြီးသူကြုံခဲ့တဲ့ပြည့်နေကြောင်းကြည့်ကွင်းနေတော့လောက်ရောက်သေးတော့ကိုချလိုက်ရတော့တကားဖွင့်ကြည့်လိုက်ချိန်မှာဆန်နရတီးနေတဲ့ခါခဲတွေကို追လိုက်ရတယ်။တေးတော့ရဲ့အဆုံးမှာတော့ခါခဲတွေကိုလက်ပြောက်သွားခဲ့ပြီးထိုင်ကုန်မှာတော့လက်စုပ်ကို追လိုက်ရတယ်။ ရှိဒခုမြန်မှန်းသွားတဲ့ခါခဲတို့လည်းပန်းပြေမှုအတွက်ပြူဆန်းကုန်ရောက်လာပြီးခနာအကြမှာတော့အပ်ဆွန်မရောက်လာခဲ့ကအတူတူကြီးစိတ်နေကြတယ်မော်လက်ဆစ်ကိုရုစကိုပေးလိုက်ပြီးလို့ပြောတော့အပ်ဆွန်နဲ့အောသွားပြီးနောက်3ရက်နေရင်ရုစစ်လက်ထပွဲစတင်မှာမို့လို့ရှယ်ရိုးအဖွဲ့ကိုအသင့်ပြင်ထားဖို့ပြောလိုက်တယ်3ရက်မြောက်နေ့ညလက်ထပွဲမှာတော့တိုင်းပြည်ကလူတွေနဲ့ရုစစ်လက်ထပွဲကိုဖြတ်သိမ်းပေးဖို့အတွက်နောက်ရှင်းမှာစနားပြတောင်းဆိုနေကြတယ်နန်းဆောင်စစ်သားတွေကတော်ဝင်မိသားစုရဲ့အမိန့်ကိုစန့်ကျင်တာဟာပုန်ကန်မှုမြောက်တယ်ဆိုပြီးစနားပြတဲ့လူကိုဂျစ်ဆက်ဆွာနဲ့ဖြုတ်ခွင်းလိုက်ကြတယ်ကျန်ကြီးတဲ့ဒူဝမ်ကတော့ခီကိုချူကင်ဖို့အတွက်ဘီယမ်မတ်ရိုင်နာကိုဖြ ချေမီဒိုရက er ီကမော groups, ်လဆေဝက်စကန်တူကိုရိုးစ်ကိုလွှတ်လိုက်တာကြောင်းရိုးစ်နဲ့လက်ထမှာဒါဒူဝမ်က ground ဖက်ဝင်ဖြစ်လာမှာဖြစ်ပြီးလက်စက်ကိုထုတ်ကြည့်လိုက်တော့ပြောက်နေတာကြောင်းတိုက်ပတ်သွားခဲ့ရတယ်။အဲအချိန်မှာပဲမော်ဒရက်ပေါ်လာကသဘောတူထားတဲ့ကိစ္စ၄ကိုမေးမတောမှုသတိပေးပြီးယောက်ကပ်သွားခဲ့ရတယ်။ဝက်ဆာတော့ရိုးစ်ကခမ်းမထဲကိုပွန်းလာပြီးပြင်မရေနာလဲစီးမပါတဲ့ပုံစံနဲ့ထိုင်နေခဲ့ကဒူဝမ်ကတော့လက်စက်ကိုရှိုင်းအောင်ကြောင်ပြောက်နေခဲ့ရတယ်။ ဖန်တန်ကတော့နီယာလုံကခရီးပြူခိုင်းတဲ့ဒူဝမ်ကလက်ခံပေးပေမဲ့ရိုးစ်ကညင်းလိုက်တာကြောင့်အန်အောကုံကြကဘီယမားနဲ့ဖောက်ပြန်မှုတိုင်းပြီကိုဖြည့်ဆည်းပို့ခြင်းနဲ့ဒူဝမ်ကိုပြရွှဲလိုကြောင်ပြောလိုက်တယ်။အစ်စကားကိုကြတော့ဒူဝမ်လည်းတော်တော်ထွက်သွားပြီးရိုင်နာနဲ့အချက်ကန်ပြီးမှကီးရဲ့လက်စွပ်ကိုပြလိုက်တော့အန်အောသွားခဲ့တယ်။လက်စွပ်ကိုဝစ်လိုက်တော့မက်စ်စ်တွေထွက်လာပြီးဂျီမသိကင်ကရိုက်ထားတဲ့ပတ်တန်တစ်ခုပေါ်လာတာကြောင့်အကုန်လုံးကစောင့်ကြည့်နေကြတယ်။ဗီဒီယိုထဲမှာတော့ဒူဝမ်ခတ်တဲ့အစက်ကြောင့်ကီးကအယူတစ်ပိုင်းလိုဖြစ်နေခဲ့ကာတိုင်းမိတစ်ခုလုံးလည်းဒူဝမ်နောက်ကွယ်ကအဖွဲစည်းရဲ့ထင်းထုံတာခံနေကြအောင်ဖြန့်ချလိုက်ပြီးအိုရီယာနာရဲ့အ အဖြစ်မှန်ကိုတိထားတဲ့လူတွေလည်းဒူဝမ်ကိုသစ္စာဖောက်ဖြစ်သက်မဲ့လိုက်ကြပြီးသူ့ကိုကွက်မြတ်ဖို့အတွက်ရိုးစ်ကသူ့ရဲ့ဒါကိုထုတ်လိုက်လို့ဒူဝမ်လည်းသွေးပြက်နေခဲ့တယ်။ရုတ်တရက်ဒူဝမ်အခုခန့်လိုက်ရလို့လစ်သွားခဲ့ပြီးဘီယမ်မရိုင်နာပါထပ်လစ်သွားလို့ခမ်းမထက်ကလူတွေလည်းကြောက်လန့်နေကြကာရောင်အဖွဲ့ရဲ့၉ယောက်မြောက်ဖြစ်တဲ့မော်ဒရက်ကဒူဝမ်ရဲ့ကိုတက်လိုက်တာပဲဖြစ်တယ်။ လက်ထက်ကကလပ်ကိုနှိပ်လိုက်တော့လက်စွပ်ရဲ့မက်ဂျစ်တွေပွင့်လာပြီးဂျီမားရဲ့နှင်းစီပွင့်ကြီးတစ်ခုကကောင်းကင်မှာပေါ်လာခဲ့တယ်။မွန်ဒရက်ရဲ့ဆင်ခုံမှုကြောင့်နှင်းစီပွင့်တွေကလည်းရက်ကနော့ဆိုတဲ့မိစ္ဆာကောင်းကြီးထွက်လာခဲ့ပြီးမြို့ကိုစတင်ဖျက်ဆီးတာကြောင့်လူတွေလည်းထပြေးကုန်ကြတယ်။ရုတ်တရက်မိစ္ဆာကောင်းရဲ့လက်ထက်ဘက်ပြတ်သွားခဲ့ကမော်ဒရက်လည်းအိမ်မြင့်ကွင်းကြောင့်အံ့ဩနေတုန်းအဲ့ချိန်မှာပဲ쉐ဒိုးရောက်လာလို့လမ်းသွားခဲ့ကြရတယ်။အဆုံးသတ်ရရှိပိတ်ခဲ့ကြတော့တကယ်ချင်းတို့အလုံးကိုအထူးပကျုတင်ရှိပါပါတယ်။